ကျေးဇူးတင်တာတဲ့ဂုံယူတာပါကျွန်တော်တို့ဒီမြန်မာရုပ်သံဇလန်တွဲကိုပထမအဆုံးကျွန်တော်တို့ထိုင်းရုပ်သံလိုင်းမှာပြမယ်ဆိုတော့လေသူကျွန်တော်တို့စသိရတဲ့အချိန်မှာရန်ကိုဝမ်းမြောက်တယ်ရန်လဲဂုံယူတယ်အဲ့လိုမျိုးဇာကားမျိုးထဲမှာကိုပောင်ဝင်ခွင့်ကိုတရုတ်ဆောင်ခွင့်ရခဲ့တဲ့အတွက်လည်းကိုလည်းဂုံယူပါတယ်ကျင်းတတ်ပါတယ်အဲ့တော့ဒီကားလေးလည်းထွက်လာခဲ့ပြီဆိုလို့ရှိရင်တော့ကြိုက်ကြမှာပါအခုဆိုလို့ရှိရင်ကျွန်တော်ဒီ M channel BBTV ကနေကျွန်တော်တို့ဒီမေလ30ရက်နေ့ကနေကျွန်တော်တို့စပြီးပြမှာပါပြီးလို့ရှိရင်ထိုင်းရုပ်သံ line channel 8မှာလည်း30ရက်နေ့မှာစပြီးပြမယ်လို့သိရပါတယ်ခင်ဗျာအဲ့တော့ဟိုဒီထိုင်းမှာရောက်နေတဲ့မြန်မာပြည်သက်တွေရောမြန်မာနိုင်ငံမှာရှိတဲ့ပြည်သက်တွေရောကြည့်ရှုအပ်ပြီးကြပါအောင်လို့ပြောချင်ပါတယ်ဒီဇလန်တွဲမှာဒီ5 for hope ဆိုတဲ့ဒီလာဒဇင်းရဲ့အိမ်ပြန်ပါနော်ဒီရုပ်သံဇလန်တွဲမှာကျွန်တော်ကတော့ဦးနိုင်ဆိုတဲ့လက်ဝိတ်ကလပ်ပိုင်ရှင်ပေါ့နော်အဲ့ဇက်ကောင်တစ်ခုကနေပါဝင်ပြောဆောင်ထားပါတာလက်ဝိတ်ဇက်ကားဖြစ်တဲ့အတွက်ဒီကျွန်တော်တို့ဒီမြမရိုးရာလက်ဝိတ်မှာလေလက်ဝိတ်ရဲ့ဟန်ပန်ဆိုတာရှိရလေကျွန်တော်တို့ရင်တော့ကတော့ဟိုငငယ်ကလေးကနေခရာတီတို့ဆော့ခဲ့ဘူးတယ်ပေါ့နော်ပြီးလို့ရှိရင်လည်းကျွန်တော်တို့ဒီ fighting နဲ့ပတ်သက်တဲ့ဇက်ကားတွေလည်းရှင်းမှာတော်တော်များများလည်းကျွန်တော်တို့ရိုက်ခဲ့ဘူးတယ်ပေါ့လေဒါပေမဲ့လက်ဝိတ်ကားဖြစ်တဲ့အတွက်မြမလက်ဝိတ်ရဲ့ဟန်ပန်ကိုတော့ကျွန်တော်တို့လိုအပ်တာပေါ့လေအဲ့တော့အဲ့ဒီဟန်ပန်လေးတွေနဲ့ဟိုဒူးတောင်အဲ့လိုမျိုးလေးတွေကိုတော့ကျွန်တော်တို့ပြင်ဆင်ခဲ့ရပါတယ်ဒီကားကကြတော့ drama action လို့လည်းပြောလို့ရတယ်အဲ့ drama ဘက်မှာလည်း928ကော1500ရောအဲ့လိုမျိုးတွေလည်းပြောလို့ရတယ်ပြီးလို့ရှိရင်ဟိုပါပေါ့ဒူလောကမှာဟိုနည်းလေးအောင်မြင်မှုရလာတဲ့အခါဟိုကြုံတွေ့ရတဲ့ခန္ဓာလေးတွေလည်းကျွန်တော်တို့တွေ့မြင်ရမှာပါအဲ့တော့ drama action လို့ပဲပြောလို့ရပါလားဟုတ်ရဲ့ character ကျွန်တော်ကတော့ဒီကားမှာလက်ဝိတ်ဒီသမားဟောင်းတယောက်ပေါ့နော်လက်ဝိတ်သမားဟောင်းတယောက်ကျွန်တော်ဒီကလပ်ထောင်ထားတယ်ကျွန်တော်ကလပ်မှာလက်ဝိတ်ကလပ်မှာလာဆော့ကြတယ်ပေါ့ကလေးတွေလာဆော့ကြတယ်အဲ့တော့ကျွန်တော်ရဲ့လက်ဝိတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးလို့ရှိရင်အတိအဉာဏ်တွေပြီးလို့ရှိရင်ဟိုအောင်မြင်လာရင်ဘယ်လိုလုပ်တဲ့နယ်ဘယ်လိုဖြစ်လာဖြစ်တဲ့နယ်ပြီးလို့ရှိရင်လည်းဒီလက်ဝိတ်ဆိုတာကဟိုဘယ်လိုပြောမလဲအသက်အန္တရာယ်အနေနဲ့ကစားရတဲ့အားကစားနည်းတွေလေဟိုလက်ဝိတ်ထိုးမဲ့ဟိတ်ဆိုလို့ရှိရင်လက်မတောင်မှာကိုယ်ထိုးထားပြီးတော့အဲ့လိုမျိုးဟိုဖြစ်တဲ့အတွက်ရှိခိုက်တဲ့နာကျင်မှုတွေကတော့ရှိနေမှာပဲလေရှိသွားတဲ့လက်ဝိတ်သမားတွေလည်းအများကြီးပဲလက်ဝိတ်အခုမှတပွဲစထိုးတယ်တပွဲစထိုးရင်းနဲ့လည်းနောက်တပွဲအတွက်ထိုးဖို့အတွက်ကသူ့အတွက်မတိကြတော့ဘူးအဲ့တော့ဆုံးလုံးလိုက်ရတဲ့အပိုင်းတွေလည်းရှိတယ်အဲ့အရာတွေမှာဟိုထိခိုက်ရမယ့်စိတ်သက်ပိုင်းရတဲ့ကိုရီးယားပြင်ဆင်ပေးရတဲ့အပိုင်းတွေမှာအဲ့လိုမျိုးတွေပေါ့ဟုတ်ဆရာကြီးပေါ့စေးပေါ့အဲ့လိုလမ်းပြပေးတဲ့မန်တာနေရာပေါ့မန်တာပေါ့ဟုတ်ကိုယ်ရောဝိတ်ကြသွားတယ်မှာပေါ့ဘာလို့ကျွန်တော်အဲ့ကရတော့ကျွန်တော်ရမ်းဝိတ်ကြနေတယ်ဝိတ်အဲ့တော့ကျွန်တော်ဝိတ်ချထားတယ်ဟုတ်တယ်အဲ့ဒီတော့ကကျွန်တော်3လနဲ့ပေါင်30ချထားတယ်လीဟုတ်တယ်အဲ့ဒီတော့ကလေပြီးခဲ့တဲ့နှစ်ကပေါ့ပြီးခဲ့တဲ့နှစ်ကအခုမှကျွန်တော်ပြန်တက်လာတာအခုမှပြန်တက်လာအဲ့ဒီတော့ကကျွန်တော်ပေါင်30ကျွန်တော်ချထားတယ်ဟုတ်ကျွန်တော်ရှစ်မှာရိုက်ဖူးပါတယ်ရိုက်ဖူးတယ်ဟိုဇိုးတစ်ထောင်တုန်းကလည်းကျွန်တော် action drama ရိုက်တာပဲလीအခုဇလန်တွဲမှာ action drama အမှပြောသလိုရှားတယ်ဟုတ်တယ်ရုပ်ရှင်မှာလည်းရိုက်တယ်ကျွန်တော်ဗီဒီယိုခက်ကတော့ပြောမနေနဲ့တော့ကျွန်တော်ဗီဒီယိုခက်ကတော့တောက်လျှောက်ကျွန်တော်တို့ရိုက်တယ်ပေါ့လीအခုဒီဇလန်တွဲမှာတော့ဒီ action drama တော့ရှားတယ်ဗျကျွန်တော်ချက်ပြောပြသေးအဲ့တော့ကျွန်တော်ဝိတ်ချထားတယ်ပေါင်30ချထားတယ်အဲ့ကားဘက်ကိုချတာအဲ့ကားတွဲချထားတာတော့မဟုတ်ဘူးဟိုအဲ့တော့ကျွန်တော်ဟိုတေချာလေးဆော့ဖြစ်တယ်လीဆော့ဖြစ်တယ်ဟိုအားစားလဲတေချာလုပ်ဖြစ်တယ်စားတော့တဲ့တေချာလေးထိမ့်ဖြစ်တယ်အဲ့အချိန်မှာကျွန်တော်ပေါင်တော်တော်လေးလဲဝိတ်ကတော်တော်လေးကျနေတယ်အဲ့တော့အဲ့ကားလေးအဲ့ကားရိုက်တဲ့အချိန်နဲ့လဲဆိုတော့ကွက်တိဖြစ်နေတာပေါ့ဟုတ်အခုတော့ဝက်ကပြန်တက်နေတယ်အဲ့တော့ကျွန်တော်ကတ်ပြီးပြောနေတာတယောက်ရှိတယ်ပေါ့နော်မီနာမှာလीအဲ့လိုပဲဖောက်နေတာပေါ့ကျေးဇူးတင်တာတဲ့ဂုံယူတာပါကျွန်တော်တို့ဒီမြန်မာရုပ်သံဇလန်တွဲကိုပထမအဆုံးကျွန်တော်တို့ထိုင်းရုပ်သံလိုင်းမှာပြမယ်ဆိုတော့လीသူကျွန်တော်တို့စသိရတဲ့အချိန်မှာရန်ကိုဝမ်းမြောက်တယ်ရန်လဲဂုံယူတယ်အဲ့လိုမျိုးဇက်ကားမျိုးထဲမှာကိုပောင်ဝင်ခွင့်ကိုတရုတ်ဆောင်ခွင့်ရခဲ့တဲ့အတွက်လည်းကိုလည်းဂုံယူပါတယ်ကျင်းတတ်ပါတယ်အဲ့တော့ဒီကားလေးလည်းထွက်လာခဲ့ပြီဆိုလို့ရှိရင်တော့ကြိုက်ကြမှာပါအခုဆိုလို့ရှိရင်ကျွန်တော်ဒီ M channel
BBTV ကနေကျွန်တော်တို့ဒီမေလ30ရက်နေ့ကနေကျွန်တော်တို့စပြီးပြမှာပါပြီးလို့ရှိရင်ထိုင်းရုပ်သံ line channel 8မှာလည်း30ရက်နေ့မှာစပြီးပြမယ်လို့သိရပါတယ်ခင်ဗျာအဲ့တော့ဟိုဒီထိုင်းမှာရောက်နေတဲ့မြန်မာပြည်သက်တွေရောမြန်မာနိုင်ငံမှာရှိတဲ့ပြည်သက်တွေရောတ िश ူအပ်ပေးကြပါအောင်လို့ပြောချင်ပါတယ်အဲ့တော့ရှေ့မှာကျွန်တော်တို့ကြည့်နေရတဲ့လောင်တချင်တို့လောင်ကားကနေခွဲထက်ပြီးတော့ဒါအခု drama action ကားလေးတကားပေါ့နော်အဲ့ drama action ကားမှာလဲကျွန်တော်တို့ရဲ့မြန်မာလက်ဝဲကိုအခြေခံထားတဲ့ကားလေးပေါ့နော်ဒါကတော့ဖြစ်တဲ့နယ်တဲ့ကျွန်တော်တို့မြန်မာလက်ဝဲမှာကျွန်တော်တို့ဆိုမြန်မာအတိုင်းရှိတယ်မြန်မာလက်ဝဲရှိတယ်လို့ရှိရင်ဘန်ရှိတယ်အဲ့မြန်မာအတိုင်းနဲ့ပေါ့နော်ကျွန်တော်ရှမ်းတိုင်းကြီးလည်းအများကြီးရှိတယ်အဲ့ဒါလေးတွေကကျွန်တော်တို့ဒီ entertainment နဲ့ကျွန်တော်ပြန်ပြီးတော့ဖော်ထုတ်ရမှာပေါ့လေနော်မဟုတ်လို့ရှိရင်တခါလာလဲကျွန်တော်တို့ရှားကြီးပဲဖြစ်နေတယ်ဆိုတော့လေအဲ့လိုကွက်ထက်ပြီးတော့ဇကားလေးတွေအများကြီးရိုက်စေချင်ပါတယ်ဟုတ်